မင်္ဂလာပါရှင်အော်တိုဝါလင်းရည်နေ့ညနေပိုင်းရရှိထားတဲ့မိုးလေဝသအခြေအနေတွေကိုကျွန်မရုံရည်ဒီကနေ့တင်ဆက်ပေးသွားမှာဖြစ်ပါရှင်ဒီကနေ့ညနေပိုင်းရရှိထားတဲ့ပုံကြီးရဲ့ခါမှာတော့ကပ္လီပင်လယ်ပြင်ရဲ့ဂျမ်မင်္ဂလာပင်လယ်အော်မှာမုတ်တုံလေးအားအသင်တရာနေအားကောင်းနေပါတယ်မင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အလယ်ပိုင်းဒေသတွေမှာတော့တိမ်အသင်တရာနေတိမ်ထူးရနေပါတယ်မြန်မာနိုင်
ကျွန်တော်တို့ကကန်ယူရမှာတနအယိုရှစ်မိုင်ရနေဆယ့်နှစ်မိုင်နှုန်းလောက်တက်ခန့်နိုင်ပြီးတော့ကျန်ကန်ယူရနေတိုင်းမှာတနအယိုဆယ့်နှစ်မိုင်နှုန်းဆက်လေးမိုင်နှုန်းတက်ခန့်နိုင်ပါရှင် မြန်မာနိုင်ငံတောင်ပိုင်းဒေသကြီးရဲ့မနက်ဖြန်အတွက်မိုးလေဝသခန့်မှန်းချက်တွေအနည်းငယ်ကတော့စစ်တွေ၊မကွေ၊ပတ်သိမ်၊ပဲခူး၊ရန်ကုန်၊မော်လမြိုင်၊ဖအံ၊တဝယ်စတဲ့တောင်ပိုင်းဒေသအားလုံးလိုလိုမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။နေရာစိတ်စိတ်မိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါရဲ့ရှင်။ မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်မိုးလေဝသခန့်မှန်းချက်တွေအနည်းငယ်ကတော့ဟာခါ၊မုံရွာ၊မြစ်ကြီးနား၊မန္တလေး၊လာရှို၊တောင်ကြီး၊ဟဲဟိုလိုက်ကော်စတဲ့မြောက်ပိုင်းဒေသအားလုံးလိုလိုမှာလည်းမိုးရွာဖို့အလားအလာရှိနေပါတယ်။မုံရွာ၊မြစ်ကြီးနား၊လာရှို၊ဟဲဟိုတောင်ကြီး၊လိုက်ကော်စတဲ့ဒေသတွေမှာနေရာကွက်ကြားနဲ့ကျန်းဒေသတွေမှာနေရာစစ်စစ်မိုးထစ်ထွန်းလာနေပါရဲ့
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ
င်ပါတယ်မြမကံယုံရတဲ့ရှောင်းမှာတပီးရနေနှစ်ပီးနဲ့ကန့်လွတ်ပင်လည်းမြမ3ပီးရနေ4ပီးလာမြင့်တက်နိုင်ပါတယ်မန်လေးမြို့နယ်အနီးတွိုင်း9ရက်စာခမန်းတက်နေနေရတော့လာမယ့်9ရက်လုံးလို့မှာမန်လေးမှာမိုးရွာပေါ်လာလာရှိနေပါတယ်မြင့်ဆုံးမှုချိန်ကတော့34ဒီဂရီစင်တီဂရိတ်လောက်ရှိနေပါတယ်ရန်ကုန်မြို့နယ်ဤတို့ခမန်းချက်နေနေရတော့လာမယ့်9ရက်လုံးလုံးမှာရန်ကုန်မှာလည်းမိုးရွာပေါ်လာလာရှိနေပါတယ်အမြင့်ဆုံးပူချိန်ကတော့33ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြောင်းနယ်ဤတို့ခမန်းချက်နေနေရတော့လာမယ့်9ရက်လုံးလုံးမှာနေပြောင်းမှာလည်းမိုးရွာတောင်းနိုင်တဲ့အလားအလာတွေ့နေရပါတယ်အမြင့်ဆုံးပူချိန်ကတော့30ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ရှင်။ကျေးဇူးများတင်ပါတယ်ရှင်။